Hi everyone. So in this session we are going to deal with chapter 11. အခုဒီသင်ခန်းစာတော့ခန်းကြီး7ကိုကျွန်တော်တို့လေ့လာတော့မှာဖြစ်ပါတယ် Finally Jesus revealed himself to be the king. King means the Messiah. အဲ့တော့ဒီမှာဒီသခင်ယေရှုခရစ်တော်ကနောက်ဆုံးမှာကျွန်တော်တို့ဒီဘုရင်ဖြစ်ခြင်းနဲ့ကျွန်တော်တို့ Okay. ပြောထားပါတယ် First paragraph. ပထမ From where to where? From verse 1 to ခန်းကြီး7အခန်းကြီး1ကနေပြီးတော့ဘလောက်ဘလောက်ပူဇော်1ကနေပြီးတော့ဘယ်အထိလဲခန်းကြီး7အခန်းကြီး1ကနေပြီးတော့7ကို7 1 to 11, right? Okay, what is it about? ဘာ Jesus entered Jerusalem to victory. With victory, like that, right? Victorious king, right? True king. Yeah. Okay. What is a theological point on it? Theology ကပါတယ် Theology thinks the Jewish people's many years to wait Messiah coming. That is a theological things. It's like what you say is like, okay, people's hope and expectation is fulfilled in Jesus entering to Jerusalem, right? Yes. But other people is လူတွေကဒီ Jerusalem ကိုလာမယ်ဆိုတဲ့ဒီ Messiah လာမယ်ဆိုတာကိုသူတို့မျှော်လင့်နေတာ Okay, let's စောင့်မျှော် see. နေတဲ့အရာဖြစ်တယ် Okay, this is what you said just now. What I said is in your အခု English translation. ဖိုးစော်ပြောတဲ့အကြောင်းအရာကိုပြန်ပြီးတော့ဖြစ်ပြီးတဲ့ဖြစ်တယ် Okay. Okay, so then let's see first paragraph. ကြည့်အောင်ပထမအပိုင်းမှာကျွန်တော်ကြည့်အောင် Then here we have to take a note of this expression, verse 3. အခန်းငယ်3မှာကျွန်တော်ဘယ်လိုအနက်ပြန်လဲ Here says the king, the Lord needs it, right? Can you find the king? အခန်း In my version, NIV is verse 3. Yeah, the king. The Lord needs it. Yeah, also. The Lord. The king လို့ရှိ Greek sa kanila ba? You have to know. Greek sa kanila ba? Curious. Bedugo. ဘယ်သူကိုလဲ the king In Roman Empire. Bedu. Nero Romeo Nero, Roman emperor, right? Yes. But Jesus said by himself, the Lord, curious, needed. Wow. အဲ့တော့ the king နော် the king ဆိုတော့ငါပဲလို့နော်ယေရှုခရစ်တော်ပြောတာဖြစ်တယ် I think this Mark purposely used the word curious, the Lord ဒီ here. နေရာမှာမာကုကနေပြီးတော့နော် the king နဲ့ပတ်သက်ပြီးတော့တေချာလေးကိုဒီမှာရှင်းပြထားတာဖြစ်တယ် Because Jesus entered Jerusalem, the capital of Israel, Jewish kingdom, right? As the king. That king is the Messiah and what? Curious, the Lord. Not Roman emperor, but Jesus the Messiah, the Son of God. He is the curious. မာကုကဒီမှာဗာပြောချင်လဲဆိုတော့ယောမအင်ပါယာရဲ့ဘုရင်ကငါတို့ရဲ့သခင်မဟုတ်ဘူးအခုကြွလာတဲ့မေရှိယာလို့ခေါ်တဲ့ဒီယေရှုခရစ်တော်ကသခင်ဖြစ်တယ်ဆိုတာကိုမာကုကဒီမှာရှင်းရှင်းလင်းဖော်ပြတာဖြစ်တယ် You have to take note of the response of the crowd, of many people. ဒီမှာလူတွေမြောက်များစွာရဲ့အဖြစ်ကျွန်တော်တို့တုံ့ပြန်တဲ့ဟာကိုကျွန်တော် When the king Messiah entered Jerusalem, many people came to him and welcome Jesus as the king,
right? Saying Hosanna, right? Hosanna. အဲ့တော့လူတွေမြောက်များစွာကနေပြီးတော့ခရစ်တော်ကိုကြိုဆိုကြတယ်အဲ့ဒီမှာအတန်ကပါဆိုဟောရှနာဆိုတဲ့စကားကိုပြောတယ် Let us read verses 9 and 10. 9နဲ့10ကိုပြောတယ်ရှင်တော်တော်သောသူကဟောရှနာဖြစ်စေထာဝရဘုရားရဲ့အမြင့်ကြွလာတဲ့ the coming kingdom of our father David. ထာဝရဘုရားရဲ့ Hosanna in the highest heaven. ကြောင့်ငါတို့အဘဒါဝိဒ်နိုင်ငံမင်္ဂလာရှိစေတည်း It's like here, ဟောရှနာဖြစ်စေတည်းကြွကြကြ yeah, verses 9 and 10 reflects the nationalistic passion, right, of Jewish people. Can you understand? Nationalistic အဲ့တော့ဒီနေရာမှာ enthusiasm. အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီဂျူးလူမျိုးတွေအတွက်တကယ်သူတို့ရဲ့လူမျိုးနဲ့ပတ်သက်တဲ့အကြောင်းအရာကိုပြောနေတယ် They express their political desire. Oh, this Jesus is the Messiah. Then he enters Jerusalem as king. Then he's going to conquer, okay, Roman Empire, and then he become king, and then give Jewish people freedom. Okay. အဲ့တော့ဒီမှာတခင်ယေရှုခရစ်တော်ကဒီယေရုရှလင်မြို့တွေကိုဝင်လာပြီဆိုတော့ဒါသူရအားလုံးအသိပိုက်အောင်မြင်သွားပြီအဲ့ဒီအတွက်ကြောင့်ဂျူးလူမျိုးနဲ့ပတ်သက်တဲ့လူတွေအားလုံးကလွတ်မြောက်ခြင်းရတော့မယ်လို့သူတို့ကအဲ့လိုထင်ကြတယ် So their political desire is in verses 9 and 10. Okay. ဒါကြောင့်ဒီနိုင်ငံရေးနဲ့နိုင်ငံရေးအမြင်နဲ့ကျွန်တော်ပြောမယ်ဆိုရင်တော့ဒီ9နဲ့10ကအဲ့ဒီလို Especially verse 10. Verse 10. အခန်းငယ်10 1, 2, 3. Alright, This is the coming kingdom of our father David. မင်္ဂလာရှိစေတည်း Wow, in the time of David, right? Israel was very strong country. အဲ့တော့အခုဒါဝိဒ်ရဲ့နိုင်ငံတော်ကတော့တကယ့်ကိုနော်ခိုင်မာတဲ့နိုင်ငံတော်ဖြစ်လာတော့မယ် Many people want Jesus to restore the peace, power of the time of David, King David. အဲ့တော့လူမြောက်များစွာကနော်ဒါဝိဒ်ရဲ့နိုင်ငံတော်ကအုပ်ချုပ်တကယ်တော့အခုသူတို့ကဒီလိုဖြစ်လာတော့မယ်ဆိုတော့သူတို့လိုချင်တဲ့ဟာကိုသူတို့ပြောနေတာဖြစ်တယ် But actually, Jesus was not interested in political kingdom, establishing political kingdom. ဒါ No. ပေမဲ့ယေရှုခရစ်တော်ကဒီနိုင်ငံရေးကိုသူကစိတ်ဝင်စားဘူးအဲ့ဒါနဲ့လာတာမဟုတ် Because he doesn't have to proclaim that, oh, I am the king of Roman Empire or something. No, because all the world belongs to Jesus, right? Because all the world already. အဲ့တော့သူကတော့ဒီရောမအင်ပါယာကြီးကိုတိတ်ပိုက်ပြီးတော့အောင်မြင်ပြီးတော့နော်ဒီအုပ်ချုပ်မယ်ဆိုတာပြောတာမဟုတ်ဘဲနဲ့တကဘာလုံးကိုသူကအုပ်ချုပ်ဖို့အတွက်ပြောတာဖြစ်တယ် And then you have to understand here, you see when Jesus entered the city of Jerusalem, what animal did he use? ယေရုရှလင်ကိုဝင်လာတဲ့အခါမှာဘယ်တရိတ်ဆန်ကိုသူအသုံးပြုပြီးတော့ဝင်လာတယ် Yes, donkey, small donkey, right? It's called colt, C-O-L-T. မြေကလေးကိုစီးပြီးတော့ You have to understand that no conqueror, no general, no king use baby donkey when they enter their kingdom. တကယ်နဲ့နော်တကယ်အောင်မြင်တဲ့ရှင်ပြည်ကြီးကအဲ့ဒီအစုံမလုံးတော့ဒီမြေကလေးကိုစီးပြီးတော့ဝင်လာတယ်တကယ်ရှင်ပြည်က Usually kings အသုံးပြုမှာမဟုတ် use what? Horse. Strong horse. တကယ်ကိုအားကောင်းမောင်းတန်တဲ့နော်စစ်မြင်းသုံးလိုက်တယ် Horse symbolizes victory. မြင်းရဲ့အဓိပ္ပာယ်ကအောင်မြင်ခြင်းတကူ But Jesus, baby donkey, is ယေ baby ရှုခရစ် donkey. တော်ကအဲ့လိုမဟုတ်ပြန်ဘူးသူကတကယ်ကိုမြင်းကလေးကိုစီးပြီးတော့ဝင်လာတယ်ဆန့်ကျင်ဘက်ဖြစ်တယ် He is far from victory. He's far from political power. Okay, he's not interested in victory or political သူ power. ကတော့ဒီလိုနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဒီလိုအောင်မြင်ကြော်ကြားမှုပုံစံမျိုးနဲ့ဝင်လာတာမဟုတ်ပါဘူး According to Zechariah 9 verse 9, ဇာခရိအနဂတိကျမ်းအခန်းကြီး9အခ
အခန်းကြီး9မှာ He is, Messiah is humble. That's why he used baby donkey. ဒါကြောင့်အဲ့မှာမေရှိယဆိုတဲ့ပုဂ္ဂိုလ်ဟာတဲ့မြေးကလေးကိုစီးပြီးတော့ဝင်လာမယ်ဆိုတာကိုလည်းဇာခရိမှာဖော်ပြထားတယ် Jesus was not interested in establishing a political kingdom. He was not interested in overturning Roman Empire. No. အဲ့တော့သခင်ယေရှုခရစ်တော်ကနော်နိုင်ငံရေးနဲ့ပတ်သက်လို့၎င်းသူတို့ဒီအနိုင်ယူပြီးတော့နိုင်ငံရေးကိုသူကင်တွယ်မယ်အောင်မြင်ဒီ Roman Empire ကိုအုပ်ချုပ်မယ်ဆိုတဲ့အမြင်နဲ့လာတာမဟုတ် Because he was not interested in a political kingdom. That's why he entered first. I mean, right after he entered the city of Jerusalem, the place he entered first was temple, not palace. Okay, understand? အဲ့တော့သူဝင်လာတဲ့လိုင်းကြောင်းကအမှန်ဆိုရင်တော့တကယ်ဒီဗိမာန်တော်ကိုသူကဥတည်ပြီးတော့တွားနေတာနန်းတော်ဘက်ကိုမဟုတ် Verse 11. ခန်းငယ်7 Jesus entered Jerusalem and went into the temple courts. He looked around. မိုးချုပ်ဆိုကြောင်းeverything But the Muslim first he entered the temple because the temple is the house of God actually. ပထမဦးဆုံးယေရှုဝင်လာတဲ့ယေရုရှလင်ဝင်လာတဲ့ရွေချက်ကသွားဖို့ကဗိမာန်တော်ဖြစ်တယ်ဗိမာန်တော်ဘာဖြစ်လို့သွားတာလဲဆိုရင်ဗိမာန်တော်ကဘုရားသခင်ရဲ့အိမ်တော်ဖြစ်တယ် You understand? Okay. Now whose turn? Tepai? Okay. Next paragraph. From where to where? စနစ်ကနေ Mm. 19နှစ် စနေက တင်မောတဖတ်မိန်ကိုချိန်ချင်းနဲ့ဗိမာန်တော်ကိုတန်ရှင်းခြင်း 12 to Seko? 19? 19 year Oh. Okay. About what? တင်မောတဖတ်မိန်ကို တင်ဘောတဖန်းပင်ကိုတင်ဘောတဖန်းပင် တင်မောတဖတ်မိန်ကိုချိန်ချင်းနဲ့ဗိမာန်တော်ကိုရှင်းခြင်း punish Mm. ဘာတင်ဘောတဖန်းဆို This paragraph is the story of fig tree, right? Jesus cursing fig tree, right? victory year And that story actually continues to not only 19, but 20, 21, and then from that fig tree, Jesus gives the lesson, spiritual lesson, up to 20. Well, up to 20. ဒီတင်ဘောတဖန်းပင်ချိန်ချင်းနဲ့ပတ်သက်ပြီးတော့ဒီမှာကျွန်တော်တွေ့ရတယ်အဲအောက်မှာကကျွန်တော်တို့20ကနေပြီးတော့ Nase? 20ကနေပြီးတော့ဘယ်လောက်လဲ26အဲ့ဒါကခရစ်တော်ကဒါချိန်မယ်နော်သူတို့ကဒါဘုံမာအနေနဲ့ပြောပြ Yes, up to 26, right? Because that's just fig tree story. Through the fig tree story, Jesus gives spiritual lesson to his disciples. အဲ့ဒီမှာဒီတင်ဘောတဖန်းပင်နဲ့ပြောတဲ့အကြောင်းအရာကဝိညာဉ်ပိုင်းဆိုင်ရာကိုသူကဆိုလိုချင်တဲ့အပိုင်းဖြစ်တယ် Same with Mark. Mark also wants to give a spiritual lesson to his church members. ဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာကိုသူ့ရဲ့အသင်းသူအသင်းသားတွေကိုမာကုကလည်းပေးချင်တာဖြစ်တယ် Okay, now, okay, take note of this. Listen. အဲ့ဒီကြည့်လိုက် When or paragraph there is a animal or tree, you should think about the meaning of that animal or tree. အဲ့တော့ကျွန်တော်တို့အခန်းကြီးဟိုဘက်ကတိတ်ကနေပြီးတော့ဆင်းလာတဲ့ခါမှာနောက်တရိษံနောက်အခုဒီမှာကျွန်တော်တို့တင်မောတဖန်းပင်ဒီနှစ်ခုကိုကျွန်တော်တွေ့ရတယ်အဲ့ဒါကဘာကိုဆိုလို့ချင်တာလဲဆိုတဲ့အပိုင်းကို Okay, baby donkey, what does it mean? baby donkey ကဘာလို့ Baby donkey. နှိမ့်ချတာ နေချာ humble Yes, humbleness, right? How about here, fig tree, what does it mean? တင်မောတဖန်းပင်ကြတော့ဘာကိုပြောလို့ဆိုလို့ချင်တာလဲ အဲ့ဒါကဘာနာကြီးတဲ့ပါရီရှင်းတွေပြော Pharisee and Sadducee That's right. proud That's right, exactly. But in general, according to the Old Testament, Israel is
described as grapes or fig tree or olive like that. Usually fig tree and grapes. အဲ့တော့တကယ်ဒီ Israel တွေကပြောမယ်ဆိုရင်တော့သူတို့ပဲအမြင့်ဆုံးဖြစ်တယ်ပေါ့နော်သူတို့ပဲအကောင်းဆုံးဖြစ်တယ်နောက်ဒီတင်ဖို့တဖန်ပင်လိုမျိုးတန်လင်းပင်လိုမျိုးသူတို့ကအဲ့လိုမျိုးသူမျိုးဖြစ်တယ် Though fig trees are general Israel, Jewish, but especially the gospel writers are focusing on religious leaders like Pharisees, Sadducees, law teachers, high priests like that. ဟုတ်ပါတယ် Israel နဲ့ဒီ Jew တွေကိုပြောတာလည်းဖြစ်တယ်လို့အမှန်ကအဓိကကဒီ Pharisee ကျမ်းသက်ပုဂ္ဂိုလ်နောက်ဒီလိုကျမ်းသက်တင်ပေးတဲ့ဆရာတွေပေါ့အဓိကပြောတာဖြစ်တယ် Then what is the problem with the fig tree? ဒီတင်ဖို့တပတ်မြေပြတ်တာပါပဲအဲ့လိုဆို အတင်းတီးတာ no fruit No fruit, right? What does it mean that no fruit? Fig tree, no fruit. Then how can he theologically interpret? ပြောလို့ခြင်းနဲ့ဘယ်လိုပါအနက်ပြန်လဲအတိမတိတွေဟာ ပါရီရှဲကျန်တဲ့ပုဂ္ဂိုလ်တွေကသူတို့ပဲသိတယ်သူတို့ပဲတက်တယ်ဒါပေမဲ့တခြားသူတော့ဒီလိုကောင်းကင်နိုင်ငံအကြောင်းကောင်းကင်နိုင်ငံကြောင်းမဟုတ်ဘဲနဲ့ဒီပြီးတဲ့လူတွေဖြစ်တယ် the Pharisees is said to be they are follow the law The law, Old Testament law. Old right? Testament so cannot any others to follow they only can keep Sabbath like Okay. They never, which means like they never received Jesus as Messiah, but only they stick to the Old Testament law, right? And then therefore, what? They have no fruit, right? ဒါကြောင့်သူပြောချင်တာကဒီ Pharisee ကျမ်းတဲ့ပုဂ္ဂိုလ်တွေကသူတို့အဲ့လိုမျိုးလုံနိုင်တယ်နော်ဥပုသ်နေ့ကိုထိမ့်သိမ်းတယ်ပြည့်ညတ်တော်ကိုထိမ့်သိမ်းတယ်အဲ့တော့သူတို့ကပဲနော်ဒီခရစ်တော်ကိုသူတို့မေရှိယကယ်တင်ရှင်ပဲလက်မခံဘူးသူတို့ Here we, ဒါ in ကြောင့် this သူတို့ကအတိမ paragraph, တိတဲ့သူတွေဖြစ်တယ် in this paragraph, we have kind of two stories. ဒီမှာပုံပြင်လေးတော့ကျွန်တော်တို့နှစ်ခုရှိမယ်ရှင်းနေ Jesus cursed fig tree. ယေရှုခရစ်တော်ကသင်္ဘောတစ်ဖက်ကိုကျင့်တယ် Number two, Jesus clearing the temple, right? Temple, better say temple market. ဒုတိယအချက်ကဗိမာန်တော်ကိုတန်ရှင်းလုပ်တယ် But this two story is actually one story, one meaning. ဒီနှစ်ခုကဆိုလိုခြင်းကတစ်ခုတည်းဖြစ်တယ် Why Jesus said that fig tree have no fruit? Why? ဘာကြောင့်ဒီအတီးမတီးတာလဲ Because religious leaders, especially high priest is the owner. He has power, authority to give. Okay, you're gonna sell some animal in the temple court, temple market. Okay, then pay me money. Okay, this way, high priest was the richest man in Jewish society. အဲ့တော့ဒီကိစ္စကဘာကိုဆိုလိုချင်တာလဲဆိုရင်ဒီ Pharisee ကျမ်းသက်ပုဂ္ဂိုလ်နောက်တကယ်ဒီမှာယေဘရဟိတ်တွေကဒီဗိမာန်တော်မှာသူတို့ကအားလုံးသူတို့ချုပ်ကင်ထားတယ်ဈေးရောင်းမဲ့ဟာတွေကအစတကယ်လို့ဗိမာန်တော်မှာဈေးရောင်းချင်တယ်ဆိုရင်ပေးဈေးရောင်းဖို့တစ်ပတ်စံပေးဒါအားလုံးသူကအရင်ချမ်းသာကြတယ် Actually, last time I explained something. Okay, so for example, Israel they need to gather together at the temple 3 times a year. The feast of Passover, the feast of Pentecost, the feast of Tabernacle 3 times a year. အဲ့တော့သုံးမျိုးကျွန်တော်တွေ့ရတယ်ပတ်တခါပွဲရယ်နောက်တဲတော်ပွဲရယ် And Tabernacle finally, feast of Tabernacle. တဲတော်ပွဲ Pentecost ဟော also. ပင်တီကုတ်တည်းရယ် At least once a year they must come at the feast of Tabernacle.
အဲ့တော့ဒီမှာကျွန်တော်တို့တဲတော်နဲ့ပတ်သက်တဲ့ပွဲတော်ကိုကျွန်တော်ကြည့်အောင် But from Galilee, Galilean people, very far from Jerusalem temple. That's why they cannot bring animal from Galilee. အဲ့တော့ဒီမှာကျွန်တော်တို့ဂါလိလဲနေသားတွေကဗိမာန်တော်နဲ့ဝေးတဲ့အခါမှာသူတို့ရဲ့ဒီရစ်ပူဇော်မဲ့အကောင်တွေကိုသူတို့ကမတည်လာတော့ Then what should they do? They bring money, and at the temple market, they give money to the merchant, and the merchant give them what? Animal for sacrifice. အဲ့ဒီမှာကျွန်တော်တို့မတည်လာတော့မနေ့ပတ်ဆိုင်ယူလာပြီးတော့ဗိမာန်တော်ရဲ့အဲ့ဒီဈေးမှာသူတို့လုပ်ချင်တဲ့ So ဝယ်တယ် at the temple market, there are so many merchants selling, exchanging animals for money. So many. Okay? အဲ့ဒီမှာရောင်းဝယ်တဲ့လူတွေအများကြီးရှိတယ် And then all these merchants, businessmen must pay to high priest money. အဲ့ဒီ They buy the right to sell animals here. အဲ့ဒီမှာဈေးရောင်းဝယ်လုပ်ချင်တယ်ဆိုရင်တော့အဲ့ဒီမှာဒီ project တွေကိုသူတို့ကပတ်စံပေးရမယ်မြင်နေရအတွက်ရောင်း Actually, temple, what is the place for? What for? အဲ့ဒီဗိမာန်တော်ကဘာလုပ်ဖို့အတွက်လဲ Refuge, yes. Worship. For Sudam and refuge, okay? For animal sacrifice. For Israel to meet God and worship God. And God to meet Israel. Right? That is our temple. ဣသရေအဲ့ဒီဗိမာန်တော်ကဣသရေလလူမျိုးနဲ့ဘုရားရှင်နဲ့တွေ့ဖို့နေရာဖြစ်တယ်အဲ့ဒီမှာ But 17, Kangye Sekong. Tinitong. ဆက်ခွန်ငါအိမ် As he told them, he said, it is not written, my house will be called the house of prayer for all nations. And he had many the den of robbers. ဆိုမဩဝါဒပြီးတော့ This place, temple is prayed for, the place for prayer. Not only for prayer, when Mark says prayer means like it's for worship also, right? အဲ့တော့ဆုတောင်းရုံတစ်ခုမဟုတ်ဘူးဒီဗိမာန်တော်ကတကယ်သူ့ကိုဝတ်ပြုကိုးကွယ်ဖို့ But he emphasized that the prayer for all nations, for Gentile people also, right? အဲ့တော့လူမျိုးတစ်မျိုးအတွက်ကိုးကွယ်ဖို့မဟုတ်ဘဲနဲ့လူမျိုးမျိုးကိုးကွယ်ဖို့နေရာ Because Mark's church members are in Rome and some of them are Gentile Christian. That's why he emphasized prayer, a house of prayer for all nations. ဒါကြောင့်မာကုကသူ့ရဲ့အသင်းတော်မှာလည်းတပါးမျိုးသားတွေလည်းရှိတဲ့ခါကျတော့ဒီအိမ်တော်ကနော်အဲ့ဒီလူတွေကိုအဲ့သူ့ရဲ့အသင်းသူတင်သားတွေဘုရားရှင်အိမ်တော်ဖြစ်တယ် This high priest and priests, okay, under high priest there are many priests to support him, okay? Okay, it's like working staff. အဲ့တော့ဒီယေပရောဟိတ်တွေရဲ့အောက်မှာသူနဲ့လုပ်ပေါ်ဆောင်ဘက်နော်ယေပရောဟိတ်ငယ်လေးတွေရှိတယ်ဒါသူတို့နဲ့လုပ်ပေါ်ဆောင်ဘက်တွေပေါ့ Doing this way, they made a temple den of robbers. They're like robbers' house, okay? အဲ့ဒီမှာလည်းကျွန်တော်တို့အိမ်သူတို့အတွက်အိမ်တိလေးတွေအဲ့လုပ်ပေးထားတယ် It's like rubber, like kapay night or something like that, right? Yeah, this, ကပိုင်နိုင်တို့ပါ it's like, so by doing this, they made the temple, the holy place, like Zen market. That's why Jesus said, you have no fruit. That's why Jesus cursed fig tree. Because fig tree symbolizes high priest, religious teachers, actually. အဲ့တော့သခင်ယေရှုခရစ်တော်ကအဲ့ဒီအတွက်ကြောင့်နော်ငါရဲ့အိမ်တော်မှာအခုတပြားမျိုးတို့ဖြစ်စေကြပြီဒါကြောင့်ဒီအဲ့ဒီယေပရောဟိတ်တွေကိုသူတို့ကသခင်ယေရှုခရစ်တော်ကအဲ့ဒီတန်လွင်တင်ပေါ်တဖန်းပြင်နဲ့ကျိန်နေဆိုတာအဲ့ဒါကိုပြောတာ Understand? Listening to Jesus' word, the religious teachers, leaders were angry. Okay, verse 18, let us read. ဆက်ရှိမှာအဲ့ဒီကျမ်းတဲ့ပုဂ္ဂိုလ်တွေကတော့စိတ်ဆိုးကြတယ်အဲ့ဒီစကားကြားတယ်ကျမ်းပြုဆရာတွေယေပရောဟိတ်ကြီးချုပ်တော်ကြားတယ်ဘရောဝတ်တဲ့ဒီရှာကျန်ကြတယ်ဘရောဆိုမဝါရပြောတော်မူခြင်းကိုအောင်မဲဝတ်တွေ့ရှိကြတယ် Here it says, chief priests, two chief priests, high priest, okay? အဲ့ဒီမှာကျွန်တော်တို့ယေပရောဟိတ်နဲ့ကျမ်းပြုဆရာဆိုတော့ Why two high priests? ဒီမှာဘာလို့နှစ်မျိုးရှိတာလဲ Because now present high priest and retired high priest, okay? အဲ့ဒီမှာကျွန်တော်တို့လက်ရှိအမှုထမ်းနေတဲ့
မှုတော်ဆောင်နေတဲ့ယေဘရဟိရှိလို့အနားယူသွားတယ်ယေဘရဟိရှိတယ် Retired high priest like Annas also considered as high priest here, chief priest. ဒီမှာကျွန်တော်တို့ဟန်ဒီအနားယူသွားတယ်ကျမ်းပြုဆရာတွေ And then about that, from this story, actually, Jesus gave spiritual instruction. ဒီနေရာမှာယေရှုခရစ်တော်ကဝိညာဉ်ပိုင်းဆိုင်ရာနဲ့သူပေးခြင်းတဲ့အကြောင်းအရာရှိတယ် Verse 22. 22မှာ 1 to 3. ယေရှုကလည်းသင်တို့ဒီဘုရားခင်ကိုယုံကြည်ခြင်းရှိကြတော့ Because religious leaders have no faith in Jesus Christ. Have no faith even in God. အဲ့ဒီဘာသာရေးကောင်းဆောင်တွေကသခင်ယေရှုခရစ်တော်ကိုလက်မခံမကြဘူးသူတို့ကဘုရားကိုပဲယုံတယ် Okay, so and then he gives Jesus gives the power of prayer. ဒီမှာသခင်ယေရှုခရစ်တော်ကဒီဆုတောင်းခြင်းရဲ့တကူဟိုဖော်ပြခြင်းနဲ့ပြီးခြင်းနဲ့ Verse 25. 25မှာကြည့်ဒီလိုဒီဆုတောင်းတော့အခါသူတစ်ပါး၌အဖြစ်တင်ခြင်းရှိတယ်သူ့အဖြစ်ကိုလွတ်ကြလောလွတ်လေကောင်းရင်ပုံလိုက်ရှိတော်မူသောသင်တို့အပါဒီသင်တို့ရဲ့အဖြစ်ကိုလွတ်တော်မူ Sorry, 23 for 23. Surely I tell you, if your master says to this mountain, go, throw yourself into the sea, and does not doubt it, but believes that what they say will happen, and will without faith. If you have faith, many things are possible, right? အဲ့တော့ယုံကြည်ခြင်းကအရာအားလုံးကိုဖြစ်စေနိုင်တယ် Yeah, this is contrasted with the unbelief of religious leaders. အဲ့တော့ဒီအရာက That's right. မယုံကြည်ခြင်းကပြောချင်တာကဒီဘာသာရေးကောင်းဆောင်တွေသူတို့ကိုပြောချင်တာ But the disciples of Jesus Christ should have faith in God and then pray to God. အဲ့တော့ဒီမှာကျွန်တော်တို့ယုံကြည်ခြင်းနဲ့ဆုတောင်းခြင်းကိုသူကဖော်ပြခြင်းနဲ့ And then God will answer. If they truly pray, okay, to God, then God will answer. အဲ့တော့ဒီမှာစစ်မှန်တဲ့ဆုတောင်းခြင်းနဲ့ဆုတောင်းမယ်ဆိုရင်ဘုရားခင်ကအဖြေပေးမယ်ဆိုတဲ့အကြောင်းအရာကိုဖော်ပြတယ် I think this way actually Mark is also once again giving comfort to his church members to pray to God. အဲ့တော့မာကုကတော့သူ့ရဲ့အတင်းသူအတင်းသားတွေကိုနော်ဆုတောင်းခြင်းဟာငါတို့ကိုတကယ်တက်တာစေမဲ့နော်အရာဖြစ်တယ်ဆိုတာကို And then when you pray, before you pray, you have to forgive each other. That's very important. Prayer and forgiveness, very important. ပြီးတော့ဆုတောင်းခြင်းနဲ့အတူကျွန်တော်တို့ဘာလုပ်ဖို့လဲဆိုတော့သူတစ်ပါးကိုခွင့်လို့ဖို့အကြောင်းလည်းဖြစ်လာတယ် Even Matthew chapter 6, right after Jesus taught the Lord's Prayer, and then he said, okay, if you do not forgive others with your heart, okay, God in heaven will not forgive you. မာသဲခရစ်ဝင်ကျမ်းအခန်းကြီး6မှာကျွန်တော်တို့ပထနာတော်ဆုတောင်းတဲ့ညမှာကိုယ့်အဖြစ်ကိုခွင့်လွှတ်ခြင်းနဲ့ဆိုရင်သူတို့အဖြစ်ကိုခွင့်လွှတ်ဖို့အတွက်အဲ့ဒီမှာကျွန်တော်တို့ပြောတယ် So before you pray, okay, always you need to check anybody that you didn't forgive, or if you did some mistake wrong, then you have to go to them and then ask forgiveness also. Okay? ကျွန်တော်တို့ဆုမတောင်းခင်မှာအရင်ဦးဆုံးဟိုကဘသူ့ပေါ်မှာကျွန်တော်တို့ခွင့်မလွတ်တာများရှိသလားဆိုတော့အရင်ဦးဆုံးစဉ်းစားဖို့အဖြေရှာဖို့ And also someone made a mistake or wrong to you, then you must forgive. If you do not forgive them, God will not also forgive you. အဲ့မှာကိုယ်ကသူ့တယောက်ပေါ်မှာအဲ့လိုမျိုးအပြည့်ဆွဆွဲတင်မိတာဟိုတော့ခွင့်မလွတ်နိုင်တာရှိတယ်ဆိုရင်တော့ဘုရားခင်လည်းခွင့်လွတ်မှာမဟုတ်ဘူးဆိုတဲ့အကြောင်း Okay, next paragraph. About what? Puzo. Yeah. 29 Yeah, about what? Okay.
သူ့ရဲ့ဥပဒေနာကိုပြီးနေအောင် Pharisee and Sadducee, they asked Jesus, Yeah. who will give you authority? Okay. Okay, so what is the theological point here? Theological point up. What do you think? It's a little bit difficult. It is not clearly. 29မှာပြန်ပြီးတယ် Does it? Huh? 29မှာရှိတယ် Oh, Nasako, 99, 30. So what is the theological point? ယေရှုကဖာရိရှဲကိုပြန်မေးဖို့လုပ်တယ် Jesus asked them the Pharisee question. So what? He didn't know the answer. He asked them Pharisee. Bale alusu. သူတို့ကမေးလိုက်တဲ့ပြန်မေးဖို့ပြန်မေးလိုက်တယ်သူတို့ကမသိဘူးတဲ့ပြောတော့ပြန်ဖြေပြီးတော့တယ် The answer, I don't know. Okay, so here religious leaders, their authority came from tradition and Moses. Okay. သူတို့ကဒီမောရှိရဲ့ပြည့်ညတ်တော်ဘာသာရေးခေါင်းဆောင်တွေဒီဟာပဲသူတို့သိတယ် So all the rabbis in the time of Jesus Christ, their authority, they consider the first rabbi is Moses. အဲ့တော့သူတို့စဉ်းစားတွေးခေါ်တဲ့ဟာကပထမဦးဆုံးသူတို့ရဲ့ဆရာကြီးကတော့မောရှိပဲလို့သူတို့ကအဲ့လို So that's why if you want to be an authoritative rabbi, then you need to learn under very famous, very authoritative rabbi, right? တကယ်လို့မင်းတို့သိချင်လေ့လာချင်တယ်ဆိုရင်တော့အထင်ရှားဆုံးဒီဆရာစီမှာပဲအရင်ဆုံးလေ့လာသူရဲ့ဩဝါဒပခံရ But Jesus never went to rabbi school, never learned from anybody. ယေရှုခရစ်တော်ကဘသူစီမှာမှဒီဆရာဖြစ်ဖို့အတွက်သင်ခဲ့တာမရှိဘူးလေ့လာမရှိဘူး But in the eyes of religious leaders, Jesus' teaching was kind of quite authoritative and also which actually about this Jesus' teaching they don't like actually. အဲ့တော့ဒီဘာသာရေးခေါင်းဆောင်တွေကဘသူစီမှာဒီကောင်သင်တာလဲဘတခင်ယေရှုခရစ်တော် So when they say အဲ့လိုပဲထင်တယ်သူတို့ကမကြိုက်ဘူး verse 28, 28ကိုရောဒီ by what authority are you doing these things? ဒီတော့ပြရတော့ခွင့်ကိုအဘယ်သူပေးတနည်း Who gave you? Did you go to any famous rabbi school? They were asking. သူကမေးတယ်ဟေးဘယ်ဆရာစီမှာမြင်သွားလေ့လာပြီးတော့ဒီလိုလုံနိုင်တာလဲလို့သွားမေးတယ် Jesus never said like yes or no. Jesus didn't answer this way. မဟုတ်ဘူး But rather Jesus asked a question again. သူတို့ကိုအဖြစ်မပေးဘဲနဲ့ပြန်မေးလိုက်တယ်သူတို့ This is kind of a good way, effective way to answer. As if someone asks, okay, then also the one who is asked also ask the person who asked. You understand? အဲ့တော့တစ်ခါတလေမှကျွန်တော်တို့ကိုမေးခွန်းမေးလာခဲ့တယ်ဆိုရင်အဖြေကိုချက်ချင်းမပေးဘဲနဲ့သူတို့ကိုလည်းမင်းတို့ကဘယ်လိုထင်လဲဆိုတော့မေးခွန်းပြန်မေးတာအပူကောင်း Jesus was asking John's baptism from where? မှာကြည့်လိုက်30မှာယောဟန်ရဲ့ဗတ္တိဇံတရားတည်တဲ့လာပြီ Okay. ယောဟန်ဤ ယောဟန်ပတိ ဗတ္တိဇံတည်ဘုရားကဖြစ်တယ်လို့လူကဖြစ်တယ်လို့ဤအမေကိုဖြစ်ကြတော့မိန်တော်ဤ And we have to, I want to take a note of verse 31. They discussed among themselves and said, if we say from heaven, yes. သူတို့မပြောရဲဆိုဒီမှာဘယ်ကဖြစ်လာတာလဲဖြစ်တဲ့ခါမှာအဲ့ဒါနော်ဒီဘုရားဒီကောင်းကင်နိုင်ငံကနေဖြစ်လာတာဖြစ်မှာပေါ့ဆိုတာကိုသူတို့ကအဲ့လိုဖြေကြတယ် I think Mark wants to say, point out, from heaven. Jesus' authority is from heaven, actually. Right? But Jesus did not say directly. Okay?
are my authorities from heaven. From heaven means from God. Jesus didn't say that way, but Mark say this way. From heaven. Okay, John's baptism from heaven. If people think this way, right? Okay, understand? အဲ့တော့ဒီမှာမာကုကဘာပြောချင်လဲဆိုသူကဒီလိုတွေးတယ်သူ့ရဲ့အတွေးဖြစ်တယ်ဒါကသူကနေပြန်သူ့ဟိုအတင်းသူတင်သားတယ်ပြန်ဖြည့်ပေးတာဆိုတော့ဒီຢာကနော်ဒီတကူကဘုရားခင်နိုင်ငံတော်ကနေလွေမဖြစ်နိုင်ဘူးဒါကြောင့်ဘုရားခင်နိုင်ငံတော်ကနေလာတဲ့တကူဖြစ်တယ်မာကုကဒီလိုသူကဖြည့်ပေးတယ်ယေရှုခရစ်တော်ဖြည့်ပေးတာ And it's very difficult for them to answer. If they say, "Oh, from heaven," then why didn't you believe John the Baptist? အဲ့လိုဆိုရင်ဘာလို့ယေရှုမင်းတို့မယုံကြတာလဲ Right? ဘာတိစံမင်း Then why does Jesus say like this? Why? ဘာကြောင့် Why does he mention John the Baptist? ဒီမှာယောဟန်ရဲ့ဗတ္တိဇံဆရာယောဟန်ဘာလို့ဒီမှာပြန်တွားတာလဲဆိုရင် Who baptized Jesus? Who? ယေရှုကိုဘယ်သူဗတ္တိဇံပေးလဲဗတ္တိဇံ Yes, because John the Baptist baptized Jesus Christ. Okay? ဘာဖြစ်လို့လဲဆိုရင်ယေရှုခရစ်တော်ကိုယ်တိုင်ကိုဗတ္တိဇံဆရာယောဟန်ဗတ္တိဇံပေးတယ် You understand? And then if they answer, "Oh no, it is from human," John the Baptist, his authority is from human. What happened? တကယ်လို့များเนาะဒီလူဖြစ်တဲ့ယောဟန်ကနေပေးတယ်ဆိုရင်ရောတဲ့ Still, many people consider him a real prophet and follow him. လူကနေဖြစ်တယ်လို့ပြောရင်လည်းသူကဒီတကယ်စစ်မှန်တဲ့ prophet ဖြစ်တယ်လို့သူတို့ကတော့ That's why religious leaders couldn't answer, right? Very difficult. သူတို့အဲ့ဒီမိကုံးကိုမေးလိုက်တဲ့အခါမှာဖြေလို့မရဘူး Therefore, Jesus also didn't answer. Jesus didn't answer either, right? ဘယ်သူမှယေရှုခရစ်တော်ကဖြေပေးလိုက် But actually, his answer is that, okay, what? Implicitly. Implicitly means indirectly from heaven, right? ဒီမှာအဖြေမပေးပေမဲ့တကယ်ဘုရားခရစ်တော်ကကောင်းကင်ကနေလာတဲ့တကူဖြစ်တယ် That's what Mark wants to say. From heaven, verse 31. From heaven. 31မှာကောင်းကင်ကနေလာတဲ့နော်တကူဖြစ်တယ်ဆို Okay? Up to here. Let's take a short break and